2016 Miss Universe Myanmar Yangon Sipin Yue Kao Pwe Win Me So Re Tadrin Ha Akhu Talo Lu Mu Kun Ye Ma Chin Mwan Mu Re Wei Phan Mu Re Ne Kya Tha Ni Re Tadrin Thabaw Ba Blo Akhe Akhe Re Tai Khai Mu Re Shi Ni Ba Se Ko Ya Pra Hita Sai Yin Ga Ne Lu Mya Go Ajo Pyu Chin Ne Sai Yangon Myo Go Di Tha To Ta La Ba Aung Lou Chin Ne Sai Chaung Sipin Yue Kao Pwe Win Phit Te Chaung Pyo Pya Tha Re 2016 Miss Universe Myanmar La Me Tha Tha Thon A Cha Wu Le Ji La Yaung Na 60 million people in Myanmar. I'm the only one who can show what is the Myanmar people and how Myanmar people act and how strong Myanmar women are. Ladies and gentlemen, good morning and welcome to ညီမကတော့အခုလက်ရှိမှာတော့ရုပ်ရှင်တရုတ်ဆောင်အနေနဲ့ပေါ့နော်ရုပ်ရှင်ကြီးရိုက်နေပါတယ်ပြီးတော့ပြဿနာလည်းလုပ်တယ်ပြီးတော့ညီမမော်ရယ်အေဂျင်စီထောင်ထားတယ်ပြီးရင်ညီမအီဗန့်မန်နေဂျ်မန့်ကုမ္ပဏီတစ်ခုလည်းညီမထောင်ထားတယ်ပြီးတော့အခုဟိုပါပေါ့မစ်ယူနီဗာစ်ညီမနဲ့2016အနေနဲ့2016မှာညီမနိုင်ငံကိုစားပြုတာရုပ်ရှင်ပြိုင်ခဲ့ပြီးတော့ဟိုမစ်ယူနီဗာစ် 2016မှာဘက်စ်နေ
Myanmar fountain ကတော့မဲဆန္ဒနဲ့တုံးအတွက်ပေါ့နော်မဲဆန္ဒနဲ့တုံးမှာတော့ဆန္ဒမျိုးနဲ့ပါပါတယ်ဆန္ဒမျိုးနဲ့အမကြီးမြင့်နိုင်အလုံးစမ်းချောင်းအဲပြီးတော့ကမာယူလာတာလမ်းမတော်ပပေတန်းလာတာလမ်းမတော်ပဟန်းတကုံစိတ်ကန်းရန်ကင်းတာမွေအဲပေါ့နော်အဲ့လိုဆန္ဒမျိုးနဲ့ပေါ့ဆန္ဒမျိုးနဲ့အတွက်အဲကော်မတီဝင်နေရာနဲ့ညီမဝင်ပြိုင်ထားတာပါဒီစီပင်ရွေးကောက်ပွဲဝင်ပြိုင်ဖြစ်တဲ့အကြောင်းဆိုလို့ရှိရင်တော့ညီမကသူများလှုပ်လှုပ်ရတာအရင်ဝန်နာပါတယ်။ဝန်နာပါရဲ့ဆိုတာအထက်အဲ့လိုမျိုးပေါ့နော်။ငငယ်တဲ့ဟိုကအများအကျိုးလှုပ်ရတာကိုကြိုက်တယ်။သူများအတွက်ကိုကဟိုကုညီပေးလို့တဲ့ရောက်ကအဆင်ပြေသွားတယ်ဆိုတာမျိုးညီမအရန်ပီတီဖြစ်တယ်။အဲ့လိုမျိုးအတွက်ကိုအဲ့အရသာညီမအရန်ကြိုက်တယ်။ညီမကဒီလေနိုင်ငံကိုစားပြုနေနေတယ်။နိုင်ငံကုံဆောင်ဖို့ညီမအကောင်းဆုံးရှင်ပြိုင်ခဲ့ပြီးအခုချိန်မှာလည်းညီမတက်နိုင်တဲ့တော့ဒီအလုပ်နေရဆိုတဲ့အချိန်မှာညီမအဖေကညီမကိုလမ်းပြရဲပေါ့ဒီစီပင်ရွေးကောက်ပွဲရှိရဲဒါဒီနိုင်ငံရေးလို့ဆိုတော့ညာလဲနေ့ရက်ဒီဆန္ဒနဲ့တထထဲကြရဲပေါ့နော်ညင်လဲလုံနိုင်လဲဆိုတော့ငါသိညီမဒီအသက်26နှစ်ဒီရက်ဒီလာတဲ့ညီမကိုကိုစူးစမ်းလာတယ်ရှောက်လန်းလာတယ်ခြေလန်းတွေကိုညီမအဖေဒီအသိဆုံးဖြစ်တဲ့အတွက်ညီမဒီဒီလမ်းကြောင်းနဲ့ဘလောက်ကိုက်ညီလဲညီမလုံနိုင်လဲဆိုတော့သူညီမပေါ်မှာယုံကြည်မှုအဖြစ်ရှိရဲအဲ့တော့ညီရလဲသူများအလုပ်ကိုအများအကျိုးကိုတည်ပွေးရတာဝါသနာပါတဲ့သူတယောက်ဖြစ်တဲ့အတွက်ညင်ဒီရွေးကောက်ပွဲဝင်ပြိုင်တဲ့နဲ့နင်းဆန္ဒနဲ့တထထဲကြရဲဆိုပြီးညီမကိုလမ်းပြရတဲ့အချိန်မှာညီမစဉ်းစားရဲဆုံးဖြတ်ပြီးတော့မှတေချာဆုံးဖြတ်ပြီးတော့မှအပတ်ပတ်ကိုတေချာဆုံးဖြတ်ပြီးတော့မှညီမလုံနိုင်တယ်ဆိုညီမကိုကိုယုံကြည်မှုရှိရဲ့အတွက်ညီမဝင်ပြိုင်ဖြစ်တာပါ။တော့ညီမကိုအားလုံးပြိုင်တဲ့ပေါ့နော်ညီမနဲ့အတူတူရှင်ပြိုင်တဲ့သူတွေအားလုံးနဲ့မှအငယ်ဆုံးဖြစ်နေရဲ့အတွက်ဟိုမြန်မာနိုင်ငံမှာကရှင်ပြီးကြည့်လို့ရှိရင်ဒါလူငယ်တွေဆိုလို့ရှိရင်အသက်ငယ်ပါသေးရဲ့ဆိုတော့စိတ်တစ်ခုနဲ့ပေါ့နော်ယုံကြည်မှုအားနည်းကြရဲရှေ့ရတစ်ခေါက်လုပ်ပြထားတာမရှိဘူးဆိုလို့ရှင်ပထမအဆုံးတစ်ခေါက်စဝင်လာမယ်လူတယောက်ကိုယုံကြည်ပေးဖို့ဆိုတာအရေးခက်ခဲပြောရမယ်ဆိုလို့ရှင်သူများကောင်းတယ်ဆိုမှကောင်းတယ်လို့ပြောရတဲ့သူတွေများတယ်ကောင်းတာယူကိုလုပ်ပြပြီးမှအော်အေးကောင်းပါလားဆိုတာမျိုးလက်ခံတဲ့သူများတယ်ပေါ့နော်အဲ့ဒီတော့ဘာမှမသိသေးတဲ့လူတယောက်ကိုဟိုလုံနိုင်လားမလုံနိုင်လားမသိသေးတဲ့လူငယ်တယောက်ကိုလုံနိုင်ပါတယ်လို့ယုံကြည်ပေးမဲ့သူနေနေရပေါ့ညီမအတွက်အခက်ခဲရတော့အဲ့ဒါပါပဲဒါပေမဲ့တစ်ဖက်မှာလည်းလူငယ်တယောက်ဆိုပြီးအားပေးတဲ့သူတွေအများကြီးညီမအခုဆိုရင် Facebook တွေ Social Media တွေမှာဒီသတင်းတက်နေရဲ့အတွက်ဟို comments တွေတွေ့ရတယ်အားပေးတဲ့သူတွေလည်းတချို့တွေ့ရတယ်ပေါ့နော်အဲ့အားပေးမဲ့အင်အားတို့များလာမယ်ယုံကြည်မဲ့အင်အားတို့များလာမယ်ဆိုလို့ရှိရင်တော့ဒါညီမအတွက်ဟိုအားသာချက်ဖြစ်မှာပေါ့ဟုတ်ကဲ့ပြန်ပတ်နဲ့ပတ်သက်ပြီးတော့ထက်ထွေးထူးထူးစိတ်ထဲမှာထည့်ပြီးတော့အလိုစဉ်းစားထားတာမရှိဘူးပေါ့နော်ကိုယ့်ကိုယ်ပဲကောင်းအောင်လုပ်တယ်ကိုယ့်ကိုယ်ကောင်းအောင်လုပ်ဖို့အတွက်ဘာလုပ်ရမလဲလေ့လာရမလားသင်ယူရမလားအဲဘာတွေကိုလိုက်ဖြန့်ချက်ပြီးကြည့်ရမလဲဘယ်လိုတွေတွေးခေါ်ရမလဲအဲ့ဒါကြီးပဲထည့်ကြည့်ရပေါ့နော်ပြန်ပတ်ဘာလုပ်နေလဲ तू အိတ်နေလား तू စားနေလား तू သွားနေလား तू ကြောညာနေလားအဲ့ဒါကြည့်နေလို့ဒါကိုကသူ့ fan ဖြစ်သွားမှာလေကိုကသူ့ fan မဟုတ်ဘူးကိုကလည်း competitor တယောက်ပဲအဲ့တော့ကိုက competitor တယောက်ဖြစ်တဲ့အတွက်ကို့အရေးချင်းရှိအောင်ကိုလုပ်ရမယ်လို့ပဲညီမစဉ်းစားထားတယ်ညီမဒီဟိုသူ့ vote ပေးမဲ့ fan မဟုတ်ဘူးပေါ့နော်ညီမ fan များလာအောင်ညီမစူးစမ်းမယ်အဲ့ဒါပဲပေါ့နော်ဟုတ်ဒါတွေကဒါပေါင်းချင်ရင်ဒီကနေ့လာတဲ့တာကဥပဒေရစာအုပ်ထဲမှာပဲရှိရ။အ
ไอ้สาวที่อ่ะอุรีโกก็อะยังตีเอาลงออกมาจ้ะสาวที่อ่ะหาไปแผ่มาเลยสมมุติอะวินฉินโกปังได้อ่ะมั้ยไอ้อย่างนี้จ้ะแล้วที่อุรีเนี่ยจี้เลยป่ะเนาะพยายามปังได้อยู่อ่ะมั้ยสว่าอะวินฉินเนี่ยลีลาดีเออแล้วอเปลี่ยนตัวนี่ชาแล้วไปลงในกาลได้มาแล้วตอนช่าโหอะวินฉินผิดแปลกไอ้ที่မျိုးปုံစံပြီးတော့ตั้วหลานเนี่ยหลูเนี่ยบาดิจ่ายไปบาดิโหลเจินเนี่ยไอ้อะไรเนี่ยกูเนี่ยสภาพပြီးทีตื้อนี่แหละไต้หวันเนี่ยหลูเนี่ยตรุเนี่ยโอ้อเมียนนี่ป่ะไอ้อะไรนี่ป่ะเนาะไอ้ซาซาบิลาคือซาวก็จะรอดาซาผัดตัวไปผัดไปคนนี้อ่ะเรามาแท้ตะดินนี้ตะคู่ตุ้ยไล่ได้มันทะเลมาหลุดตัวได้ activities ดิไอ้อะไรเนี่ยแท้กองเนี่ยแพลนสิไอ้อ่ะยังใต้ส่งว่าเราตบจ่ายอ๋องารู้ยังคงมาแล้วงาหลุดฉินเนี่ยโหลตุ้ยท่าได้อตุ้ยเล็กตะคู่อกูมันเล็กมาเราซ่าลงนี่ป่ะเนาะไอ้อ่ะนี่ภิแล้วตบจ่ายภิงาแล้วดีเนี่ยเลยยากแค่เลยဆိုလို့ရှင်งาดิแพลนเล็กโอ้ account แท้พอมั้ยป่ะโหอตุ้ยဆိုတာကโจตุ้ยท่าไปมั้ยလုံးလို့ရမလားဆိုရဲစိတ်ပူမှုကအမြဲတော့ကက်ပါလားပေါ့အခုအော်မန်လေးမှာတော့ငါတွေးထားတဲ့အတွေးတစ်ခုကိုအကောင့်ထဲပေါ်နိုင်နေပြီပေါ့နော်အဲ့တော့ငါတို့ရန်ကုန်အတွက်လည်းမဝေးတော့ပါဘူးငါတွေးတဲ့အတွေးဟာတကယ်လုံနိုင်မှာတေးကြပါရဲဆိုပြီးတော့အားလည်းပိုဖြစ်လာရပေါ့အများကြီးတော့ဟိုတွေးထားတာရှိပေမဲ့ကိုအနည်းကဆုံးအတွေးဆိုကိုကတရုတ်တန်းဒီ China Town လာတာမှနေရလို့ဖြစ်တဲ့အတွက်အကပကင်ပြဿနာကိုအတွက်ဆိုလို့ရှိရင်တခြားအများအတွက်မကြည့်နဲ့ကိုအတွက်ဆိုအခက်ခဲဆုံးပဲရက်ရှင်တွေရက်ထားကြရဲ့ပြဿနာရဲ့ပေါ့နော်အဲ့တော့အကုန်လုံးစီးစနစ်ရှိအောင်ငါအကွက်ကလေးတွေရိုက်ပေးချင်လိုက်တာဆိုပြီးတော့လေ Shopping Center တွေတွားရင်အဲ့ရပုံစံမျိုးပေါ့နော်အကွက်ကလေးရိုက်ပြီးဒီဘောင်လေးပဲဒီရက်ခိုင်းရင်တော့ဒါမတက်နိုင်ဘူးရက်တော့မှာပဲဆိုအဲ့တွေးထားအောင်မြန်မာလေးမှာအဲ့လိုတွေတက်လာတော့အော်ဖြစ်ပြီပေါ့မန်လေးမှာဖြစ်ပြီငါတို့ရန်ကုန်လည်းနီးလာပြီပေါ့နော်လုံးလို့ရမှာပါငါအစိုးတင်သွင်းရင်ဖြစ်လိုက်ဖြစ်နိုင်လောက်တဲ့ဟာတခုဆိုပြီးတော့သဘောကျတယ်အဲ့ဒါလေးတွေရောဒီလိုကားတွေကအဲ့လိုစနစ်တကျသွားဖြစ်သွားတယ်လို့မျိုးပဲဒီဈေးဆိုင်လေးအားလုံးကလည်းစနစ်တကျဖြစ်သွားမယ်ဆိုလို့ရှိရင်ဈေးရောင်းတဲ့ဒါအခြေခံလူရန်းစားတွေသူတို့အတွက်လည်းဒါအရင်ဝမ်းသာစရာသူတို့ upgrade လုပ်ပေးလိုက်ကြသူတို့လည်းအဆင့်မြင့်ဈေးဆိုင်တွေဖြစ်သွားကြပြီအဲ့လိုမျိုးပေါ့နော် plan တွေအများကြီးရှိရဲ့အဓိကတော့အခုလက်ရှိမြင်နေရတဲ့ရန်ကုန်ကနေချက်ချင်းနောက်လောက်ထက်နိုင်ငံခြားကိုသွားလဲစရာမလိုဘဲနဲ့နိုင်ငံခြား feeling ပေါ့နော်တခြားနိုင်ငံမှာဖြစ်နေတိုးတက်နေတဲ့ feeling မြန်မာနိုင်ငံမှာခံစားရအောင်လို့တက်အပ်အကုန်လုံးပြောင်းလဲခြင်းတယ်ကောင်းမခံရဘူးဆိုလို့ရှင်တော့ဒါကတော့ကံပေါ့နော်ကိုယ့်အတွက်အချိန်မရောက်သေးဘူးလို့ထင်ပါတယ်။ကံညာဝိရိယလူတွေမှာကံမပါလာလို့ရှင်တယ်ကိုညာနဲ့ဘယ်လိုတွေလှုပ်ရှင်တယ်ဝိရိယဘယ်လောက်ထိအားစိုက်နေရဲဆိုတော့ညာလဲဒီချိန်မှာဒီဟာဖြစ်ဖို့အတွက်ကံမပါလာသေးဘူးပြည်သူရဲ့ယုံကြည်မှုမရသေးလို့ဆိုလို့ရှင်တယ်ထက်လက်ခံပါပါ။ဒါတော့ကိုယ်နဲ့ပဲဆိုင်တာပေါ့နော်ကံဆိုတာလည်းသူများကပြစ်ပုံချလို့မရပါဘူးကိုလှုပ်ခဲ့တဲ့ကံပေါ့အဲ့ဒီအတွက်ထက် plan B ရဆိုလို့ရှင်တယ်ဒီလမ်းကြောင်းအရာအထက်ဒီအများအကျိုးမပြုတ်နိုင်တော့ဘူးပြုတ်ခွင့်မရဘူးဆိုတော့ညာလဲတတော်တနည်းမှာတော့ထက်အခုလက်ရှိနေနေတဲ့ lifestyle ပုံစံအတိုင်းပဲတအမြင်အကျိုးပြုတဲ့လုပ်ငန်းတွေပြီးတော့ပတ်ဝန်းကျင်အတွက်အမြင်စဉ်းစားပြီးတော့တော့တခုလုပ်နေမှာပါတနေ့တထောင်တနေ့ကနေတော့အမြင်ရှိနေမှာပေါ့နော်ဟုတ်လူငယ်တွေအတွက်ဆိုလို့ရှိရင်တော့ဒါညီမဟိုအရှိရနေပြီပေါ့နော်ဆဲရင်လည်းညီမထိတ်ဆုံးနေစားပြီးဆဲခံလိုက်တာပါပဲဒါဖြစ်လာမယ်အောင်မြင်မယ်ဆိုလို့ရှိရင်လည်းဒါညီမအတွက်ပီတိပေါ့နော်နိုင်ငံအတွက်ကောလူငယ်အတွက်ကောကောင်းတဲ့အရာတစ်ခုဖြစ်တဲ့အတွက်ညီမရှိရနေတော့လမ်းဖောက်လိုက်ပါပြီတဲ့ဦးနဲ့ကျမဘယ်ကစလဲဆိုတာကိုတွေးနေမယ်အစားပေါ့နော်လူကြီးတွေက welcome မကြိုဆိုကြလို့လူငယ်တွေကမလုပ်တာလားလူငယ်တွေကမလုပ်ချင်ကြလို့လူကြီးတွေကနေရာမပေးတာလားဆိုတဲ့အရာကိုတွေးနေမယ်အစားလုပ်လိုက်ပါမဖြစ်နိုင်ဘူးဆိုတဲ့အရာမရှိပါဘူးအကယ်လို့မထိုက်တန်သေးလို့မရဘူးဆိုလို့ရှိရင်လည်းမယူပါနဲ့ထိုက်တန်အောင်စူးစမ်းပြီးရင်တနေ့ကျရင်ထိုက်တန်တဲ့အချိန်ကျရင်ရလာမှာပါကိုယ့်ရဲ့စိတ်ရင်းစေတနာမှန်ပြီးစူးစမ်းမှုမှန်ရင်တနေ့ကျတော့ရလာမှာပါအဲ့ဒီအတွက်မဖြစ်နိုင်ဘူးဆိုပြီးတော့နောက်ဆုံးနေမယ့်အစားညီမအခုရေးရေးဒီလမ်းကြောင်းဝင်လိုက်တူပဲပေါ့နော်ဒီလမ်းကြောင်းမှမဟုတ်ကိုလျှောက်ချင်တဲ့လမ်းကြောင်းကိုယ့်ရဲ့အိမ်မက်တိုင်းအကောင့်ထဲပေါ်ကြပါလို့ညီမတို့အကြံပေးချင်ပါတယ်ဟုတ်ပါဘူး There she is. It is.